แล้วของดีโรออกทางตัวโจออกทางညီမလက်ကိုအရင်သွားနှိမ့်ပြဆိုတော့ညီမမားတယ်လို့ပဲတွေးမိပါတယ်ရှင်ဟုတ်ကိုကြီးဆန်းထုတ်ကိုပေါ့နော်အမအနေနဲ့လက်ကလေးအုပ်နေရလို့ပြောမိသွားတော့သူစိတ်ဆိုးသွားလားမသိဘူးစီးသာစင်စင်ဆက်လန်းတွေကိုရိုက်ကူးခဲ့တဲ့ driver ရဲ့နာမည်ကိုသိချင်ပါတယ်ဩ10 second countdown စရည်တော့မယ် 10 9 လက်ဝဲတွေပါထိုးဦးလားထိုးဘူးလေထိုးဘူးလေတိတယ်ပုံနဲ့ကြည့်တယ်တိတယ ပြန်ရဲ့အချိန်မှာတော့မကြုံဘူးပေါ့ရှင်ဒါပေမဲ့အဲသူတို့တွေရဲ့ခံစားချက်ကိုလည်းနားလည်ပါရရှင်ဟုတ်တကောင်းဆုံးတော့စူးစမ်းမယ်ဆိုစိတ်နဲ့လာပါရှုံးရင်လည်းဟိုလက်ခံသွားမှာပါဟုเชกัสท่าจ้ะတော့ဒါကတော့ဒီ show ရဲ့ season အတိုင်းလုပ်တယ်လို့ပဲမြင်ပါတယ်ဒါပေမဲ့ဖန်ခဲတွေအတွက်ကြတော့အဆင်မပြေဘူးလို့မြင်ပါတယ်နှစ်ယောက်တွဲကိုအားပေးရလူတွေရှိတယ်လို့ only one by nine တယောက်တည်းအားပေးရလူတွေလည်းရှိရပေါ့เนาะအဲ့ထဲမှာညီမအပါဝင်ဖြစ်တဲ့အတွက်ကြောင့်အမြင်မတူတာလည်းဖြစ်နိုင်ပါတယ်โปรเจกต์ตั้งมาဆိုတော့ဒါကတော့ကိုကြီးပိုင်မှုတာပေါ့ကိုကြီးပေးကျင်တယ်ဆိုလဲပေးပေါ့မပေးကျင်လဲမပေးနဲ့ပေါ့ကိုသဘောကျတဲ့သူလေကိုကြောင့်လဲသူစိတ်ကျင်းကြရမယ်အလုံမျိုးတော့မလုပ်ချင်ဘူးရှင်အင်းကြီးတောင်းသွားတာနဲ့ပတ်သက်ပြီးတော့ဘာမပြောချင်ပါဘူးဒါကတော့သူ့ရဲ့လွတ်လပ်ခွင့်နဲ့သူ့ရဲ့နောက်ဆုံးအခွင့်အရေးဖြစ်တဲ့အပေါ်မှာသူ့စိတ်ဆန္ဒအတိုင်းလုပ်တယ်လို့ပဲထင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ M Entertainment Channel ကနေတင်ဆက်ပေးနေတဲ့မြန်မာနိုင်ငံရဲ့ပထမဆုံး Dating TV Show ဖြစ်တဲ့ Date With Me အစီအစဉ်ကနေအားလုံးလိုက်လဲဆိုတာကြိုးစားပါရခင်ဗျာဒီတစ်ခေါက် Date With Me အစီအစဉ်ရဲ့ Date With Hayway ရံမှာဆိုရင်ပြီးခဲ့တဲ့တစ်ခေါက်မှာပြိုင်ပွဲဝင်15ဦးထဲက6ဦးကတော့နှုတ်ဆက်ထွက်ခွာသွားပြီဖြစ်ပါတယ်9ဦးကတော့ဒီနေ့ရှင်ပန်းမဲ့အဆင့်ကိုဆက်လက်တက်လှမ်းလာပြီဖြစ်ပါတယ်ခင်ဗျာဒီ9ဦးကဘယ်လိုပုံစံနေနဲ့ဒီဥဆောင်ဟေးဝေရန်နဲ့အတူတူဆက်ပြီးတော့ရှင်ပြိုင်ကြမလဲဆိုတာကိုလည်းအားလုံးရင်ခုန်စွာနဲ့မျှော်လင့်နေပြီးတင်ပါရယ်အဲတော့ပြိုင်ပွဲစတင်မှုအတွက်စကားတင်ဒီအဆင့်ကိုရောက်ရှိလာတဲ့ပြိုင်ပွဲဝင်ညီမလေး၉ဦးလုံးကိုဆင်မြင့်ထက်သူနေရာယူပေးဖို့ဖိတ်ခေါ်ပါရယ်ခင်ဗျာနောက်အဆင့်ဘာပါလာမလဲဆိုတော့ပြိုင်ပွဲဝင်နေနေလည်းဘာမှမသိရပဲနဲ့အခုဆိုလို့ရှိရင်နောက်တစ်ဆင့်မှာဘယ်လိုလုပ်ရမလဲဆိုတော့အရင်နေ့ချင်းနေတုံပြီးတော့ဟိုကြောက်တော့ကြောက်နေပြီပေါ့နော်အခုဆိုရင်နောက်တစ်ဆင့်ကိုတက်ပြီးတော့တက်လန်းဝင်ရလာပြီဖြစ်တဲ့ပြိုင်ပွဲဝင်၉ဦးလုံးစင်ပေါ်မှာရောက်နေပါပြီ။မလေးကိုယ့်ရဲ့နံပါတ်လေးနဲ့နာမည်လေးစပြီးမိတ်ဆက်ပေးပါ။မလေးကတော့နံပါတ်1မှာနာမည်ကရှော့စုလွန်ပါရှင်။ဟုတ်ပြီ။အဲ့တော့ဒီအဆင့်ရောဘာတွေပြန်ရမလဲဆိုတာသိလား။မသိရောရင်ခုန်နေအရန်ပဲ။ဘလို့ခံစားနေရလဲဒီအဆင့်ထိရောက်လာတဲ့အတွက်။အရန်လဲပြောသူလို့အရန်လဲရင်ခုန်ပြီးတော့စိတ်တွေလှုပ်ရှားနေ။ Okay ။ Good luck ပါ။ဘယ်ကနေမလေးပြေးလိုက်ပါဦး။နံပါတ်နဲ့နာမည်လေးရင်ပြောပါ။
နံပါတ်2ပါနာမည်ကမိုမီကိုပါရှင့်တမီးရောအခုတမီးရဲ့ဖြစ်နေတဲ့ feeling လေးနဲ့လောက်ပြောပြရအောင်ရမ်းစိတ်လှုပ်ရှားတယ်ကဲမိတ်ဆက်ပြပါဦးမင်္ဂလာပါခန့်နာမည်ကခန့်ခန့်ချော်ပါနံပါတ်ကတော့3ပါရှင့်ဒီအဆင့်ရောက်လာပြီဆိုတော့ကိုကနောက်တစ်ဆင့်ကိုထပ်သွားနိုင်မယ်လို့ယုံကြည်လားအဲ့လိုရောအပြေးဟွာရောပြောလို့မရဘူးဗောနော်ဒါပေမဲ့ဘလိုဂိမ်းဆော့ဆော့အကောင်းဆုံးဆော့မယ်လို့တော့စဉ်းစားထားပါရှင်ဟုတ်ကဲ့ပါညီမလေးရဲ့နံပါတ်ကနံပါတ်5ပါအာနာမည်ကတင်းတန်နာဇော်ပါပြိုင်နေရတုန်းကကိုကနောက်တစ်ဆင့်ပါသွားပြီဆိုတဲ့အချိန်မှာဖြစ်သွားတဲ့ feeling လေးပြောပြပါဦးအဲ့တုန်းကတော့ပျော်ပါအဲ့တုန်းကပျော်တယ်ဒီနေ့ကျတော့ဒီနေ့ကကြောက်ဘာတွေဆက်ပြိုင်ရမယ်မသိရောနည်းနည်းကြောက်နေအပျော်နဲ့အကြောက်နဲ့နှစ်ခုဖြစ်နေတာဟုတ်ကဲ့ဟုတ်ကဲ့ပါဘောကညီမလေးရောမင်္ဂလာပါနံပါတ်ကတော့9ပါရှင်တမီးရောအခုလက်ရှိ feeling လေးပြောပါအောင်အာအခုကတော့စိတ်တည်ရန်လှူရှားနေရဲ့ရှင်ဟုတ်မင်္ဂလာပါနံပါတ်9ပါရှင်ခိုင်လဲဝေပါတမီးရောပြီးခဲ့တဲ့အဆင့်မှာပြန်ခဲ့တော့ပြီးခဲ့တဲ့အဆင့်မှာဆိုတော့စိတ်လှူရှားတာပေါ့ဘယ်ဂိမ်းနေပါမင်းဘလို့အစီအစဉ်လဲဆိုတော့ကြုံမသိတဲ့အခါကျတော့ excited ဖြစ်ပါတယ်အဲ့တော့ဘောကနောက်တစ်ဆင့်အခုလဲတက်ခွင့်လဲရသွားတော့ဘလို့ဖြစ်သွားလဲပြောတယ်ဒါပေမဲ့ကိုနဲ့အခမ်းဖို့တယောက်ကကြံခဲ့တာဖြစ်တဲ့အတွက်အဲ့အတွက်လည်းစိတ်မကောင်းဘူးပေါ့နော်။ဩ။မင်္ဂလာပါ။သမီးနာမည်ကတော့ချမ်းပြေနန္ဒာပါ။နံပါတ်ကတော့30ပါ။ခံစားချက်လေးပြောပါဦး။အရင်စိတ်လှုပ်ရှားနေပါတယ်။ပြီးခဲ့တဲ့တစ်ဆင့်မှာပြိုင်တုန်းကကိုကအစတည်းက confidence အပြည့်နဲ့လားတကယ်ကံကောင်းလို့နောက်တစ်ဆင့်တယောက်သွားလား။စိုးရိမ်စိတ်တော့ရှိရပါတော့ဒါပေမဲ့ယုံကြည်မှုတော့ရှိပါတယ်။ဟုတ်ကဲ့ပါဒီနေ့လည်းယုံကြည်စက်ပြိုင်ပါအောင်ဘဝကညီမလေးကိုပြေးလိုက်ပါအောင်မင်္ဂလာပါရှင်ညီမနာမည်ကတော့အေးချမ်းမှုဖြစ်ပါတယ်နံပါတ်ကနံပါတ်က11ဖြစ်ပါတယ်စိတ်လှုပ်ရှားမှု1 to 10နဲ့မှာဆိုဘယ်လောက်ရှိလဲ10ပါပဲအာရန်နေရင်ခုံနေပါတော့ဟုတ်ကဲ့ပါဗျာမင်္ဂလာပါရှင်ညီမနာမည်ကတော့သဇင်ကျော်လင်းဖြစ်ပါတယ်နံပါတ်ကတော့12ပါရှင်ဟုတ်ဟုတ်ပါပြီညီမလေးရဲ့လက်ရှိခံစားချက်လေးလည်းပြောပါအောင်လက်ရှိခံစားချက်ကအရင်အရင်ခုံနေပါတယ်ဟုတ်ကဲအားလုံးခဏနေဟိဝေရလည်းရောက်လာတော့မှဆိုတော့ကိုနေရာလေးမှာနေရာယူလို့ရပါပြီဖေးဖြစ်ပါတယ်ဘာလို့လဲဆိုတော့စောကနေ့ကညီမတို့ဒီ blind date ဆိုကနေ့ကကြာရကိန်းကိုလည်းစောရမယ်ကံကြမ္မာနဲ့လည်းတက်ဆိုင်နေပေါ့နော်ပြီးတော့ကံကောင်းတဲ့သူကနောက်တစ်ဆင့်ကိုတက်ပြီးတော့မှဟိုကံမကောင်းတဲ့သူတွေကတော့ကြံခဲ့ရပါပေါ့အခုဆိုရင်ပြိုင်ပွဲညီမလေးတွေရောရှုစားအပြင်းနေတဲ့ပြိသက်တွေရောပြိုင်ပွဲစတင်ဖို့အတွက်ရင်ခုန်နေပြီဖြစ်တဲ့အတွက်တို့ဒီနေ့မှာကိုယ်တိုင်ပါဝင်ပြီးမဲ့တရုတ်ဆောင်ဟိဝေရန်နဲ့တငယ်ချင်းတွေဖြစ်ပါဝင်ကူညီအားဖြည့်ပေးတဲ့ကိုစင်မျိုးကင်ညီတို့ကိုစင်ပြတ်တက်ကိုဖိတ်ခေါ်ပါရခင်ဗျာပယ်ပြီညာအဲဟုတ်ပြီညာပြီနည်းနည်းမြောက်လဲနည်းနည်းမြောက်နည်းနည်းမြောက်နည်းနည်းအေးဟုတ်တယ်မှန်လိုက်တာဘယ်ဆက်လက်မယ်ဘယ်ဟိုနည်းနည်းမြောက်မယ်မြောက်မယ်မြောက်မယ်ဟုတ်ပြီပြီးရင်အစင်းမဲ့ဖြစ်တော့မှာလက်မလေးဟုတ်တယ်အစင်းဖြစ်ပြီအစင်းဖြစ်ပြီဒါတော့တလန်းညံသေးတယ်နောက်တစ်ထိပ်ညံသေးတယ်ပြီးတယ်ပြီးတယ်တော့ပြီးတယ်တော့ပြီးတယ်နှစ်လမ်းမြောက်သုံးလမ်းတော့တလန်းလမ်းပဲကြားတယ်နှစ်လမ်းနှစ်လမ်းအေးမြင်ရပြီโอเคဗျာကဲညနေဖုန်းလေးတော့ထားခဲ့သူ့ကိုဒီနေ့စီစဉ်ထဲမှာထပ်ပြီးတော့ညနေဖုန်းအုပ်အောင်မယ်โอเคနောက်တစ်ဆင့်ထပ်သွားတယ်အာဟုတ်ပြီ6ယောက်6ယောက်ကျွန်တော်တို့ဒီနေ့မှာနောက်တစ်မျိုးသူတို့တွေပြန်ရပါနောက်တစ်မျိုးပြန်မဲ့ဟာကြတော့ဘာလို့အခြေခံထားလဲဆိုတော့ချစ်သူကြီးစားရပြီဗျာတယောက်တယောက်ဒိတ်တယ်ဆိုလို့ရှင်ပန်းလာလာလေးတွေပေးတာတို့အဲပန်းလာလာလေးတွေရုပ်လေးတွေရုပ်လေးတွေပေးတာတို့ပြီးရင်တယောက်နဲ့တယောက်ဘလောက်စိတ်ချင်းနှီးဆက်ကြလဲပေါ့သူကြိုက်တဲ့အကြောင်းလေးနဲ့ကိုကြိုက်တဲ့အကြောင်းလေးနဲ့တူတာတို့သူကြိုက်တဲ့စားစားနဲ့ကိုကြိုက်တဲ့စားစားပေးရတာရှိတာပေါ့ yes အဲ့ဒါတွေကိုအခြေခံပြီးတော့ဒီနေ့သူတို့ပြန်ဝဲလေးလုပ်မယ်အခုရှိနေတဲ့6ယောက်ကိုကျွန်တော်တို့က3ယောက်တစ်ဖွဲ့စီခွဲလိုက်အဲ့တော့3ဘွဲ့ရမှာပေါ့3ဘွဲ့ရမှာ3ဘွဲ့ကိုယ့်ကက်လေးတွေပဲရွေးပြီးတော့ဘယ်3ယောက်တွဲရမလဲဘယ်3ယောက်တွဲရမလဲဆိုတော့ကက်နဲ့ပဲကျွန်တော်ရွေးပြီးဆုံးဖြတ်လိုက်မယ်ပထမ3ယောက်ကပန်းပွင့်လေးတွေရွေးရမှာဒီတစ်ခေါက်မှာကျတော့ဟိဝင်ရဲ့ကိုယ်တိုင်ဝင်ကစားရမှာဖြစ်သွားတယ်သူလည်းတစ်ခုရွေးရမှာဟုတ်ဒီဘက်ကလည်းပန်း3ဘွဲ့ရှိမယ်ဟိဝင်ရဲ့ဆီမှာလည်းပန်း3ဘွဲ့ရှိမယ်ဟုတ်ပြီဒီဘက်ကတယောက်တစ်ဘွဲ့ရွေးလိုက်တာနဲ့သူရွေးလိုက်တဲ့သူကတိုက်ဆိုင်လဲနောက်တစ်စင်းတက်နောက်တစ်စင်းတက်ဟောအာအဲ့ဒါမျိုးလေးစမှာဆိုတော့ကြိုက်ချင်းတူပွားတာကြိုက်ချင်းအခုကျွန်တော်တို့အဲ့ဒီ setting လေးဒီမှာချပြီးတာနဲ့ဒိုင်ဝဲလေးစပါမယ်ခင်ဗျဘယ်လိုပြောမလဲထွက်ခွာသွားရတဲ့
ီမလေးကိုကျွန်တော်အနေနဲ့ပြီးတော့မှကျွန်တော်ကဟိုတွေ့ရတယ်ပေါ့နော်ဒီပြိုင်တဲ့အချိန်မှာကျွန်တော်လုံးဝမတွေ့ရဘူးဒါကလေပြန်ပြောလို့ရှိရင်စိတ်လှုပ်ရှားမှုတစ်ခုကျွန်တော်စိတ်ထဲမှာဟိုဖြစ်စေတယ်ပေါ့နော်ဒီနေ့ကျွန်တော်ဒီ show လေးရတော့ဗာ really game show ဖြစ်တဲ့အတွက်ကြောင့်ကျွန်တော်စိတ်လှုပ်ရှားတယ်ဗာပြောရဲဆိုကိုကိုတိုင်လည်းဒီပြိုင်ပွဲဝင်နေတဲ့သူဘာဖြစ်မလဲဆိုတာကိုကြုံမသိတဲ့အတွက်ကျွန်တော်လည်းတော်တော်ဟိုစိတ်လှုပ်ရှားမှုဖြစ်ပါတယ်နော် M Entertainment Channel ကတင်ဆက်နေတဲ့ Date with Me အစီအစဉ်အတွက်ကူညီပံ့ပိုးပေးထားကြတဲ့ sponsor များကိုလည်းကျေးဇူးတင်စကားလေးပြောပါရစေခင်ဗျဒီ season ဖြစ်မြောက်ဖို့အတွက်ပုံမကောင်းမစမ်းသစ်တဲ့ digital ဝန်ဆောင်မှုတွေနဲ့မြမအကောင်းဆုံး 4.5G ကွန်ရက်အတမ်ကနေအဓိက partner ဖြစ်ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်အတမ်ကိုအထူးပဲကျေးဇူးပါခင်ဗျာပြီးတော့ winner တူချင်းစီတိုင်းအတွက်ကို3,800တန်းစိန်လက်စွပ်တကွင်းစီကူညီပံ့ပိုးပေးတဲ့ Wayne and Sun Diamonds and Fine Jewelry ယူလဲအထူးပဲကျေးဇူးတင်ပါတယ် Beauty and Wellness Partnership အပြင် Pan Aesthetic ကနေ winner တူချင်းစီတိုင်းအတွက်ကို3,300တန်းBeauty Gift Voucher ကိုစီစဉ်ပေးတဲ့ Dr. Lore ကိုလည်းကျေးဇူးထူးပဲတင်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာတဲခိုဖို့အပန်းဖြေအနားယူဖို့ဒါရီမဟုတ်ဘဲနဲ့ Winner တဦးချင်းစီတိုင်းအတွက်ကို25သိန်းတန်း VIP Diamond Member Card ကိုပါစီစဉ်ပေးတဲ့ Golden Park Hotel Spa Land Korea ချွေးထုတ်ခန်းနဲ့ Family Bar and Restaurant မိသားစုကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာလိုအပ်တဲ့ Makeup Product တွေအပြင်winner တူချင်းစီတိုင်းအတွက်ကို note hamper တစ်ဆက်စာကူညီပံ့ပိုးပေးတဲ့ la source company ရတင်သွင်းတဲ့ note cosmetic ကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြိုင်ပွဲအတွက်လိုအပ်တဲ့ခီးစဉ်ကို trip location sponsor အဖြစ်ကူညီပံ့ပိုးပေးပါတော့အထင်ကရ resort ဝေဆောင်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ပြိုင်ပွဲအစီအစဉ်တစ်လျှောက်လုံးကို main host ဖြစ်တာဝန်ယူတင်ဆက်သွားမယ်။ကျွန်တော်ရဲ့ဝတ်စုံများကိုကူညီပံ့ပိုးပေးတဲ့ modern man bangkok custom dealer ကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေရဲ့Office sponsor ဖြစ်ဝစ်စုံများကိုအဓိကကူညီပံ့ပိုးပေးကြတဲ့ Rini Marius Fashion Brand, Love Me မြန်မာနဲ့ Forever Fashion Gallery တို့လည်းအထူးပဲကျေးဇူးတင်ကြောင်းပြောပါရစေခင်ဗျာ။အခုဆိုရင်ကျွန်တော်တို့ဒီတစ်ခေါက်အတွက်ပြိုင်ပွဲလေးစတင်ဖို့အားလုံးစဉ်းစားဖြစ်သွားပါပြီ။ကျွန်တော်တို့ဒီဘက်က table ပေါ်မှာမတူတဲ့ပန်းလေး၃ပွင့်ရှိတယ်။အဲ့ဒီ၃ပွင့်အတိုင်းပဲဟိုဘက်တစ်ချမ်းက table မှာလည်းပန်းလေး၃ပွင့်ထားထားပါတယ်။အခုဒီပါပြိုင်ပွဲဝင်ညီမလေး၉ယောက်စလုံးရဲ့သူတို့နံပါတ်ကတ်လေးတွေရာလဲကျွန်တော်လက်ထဲမှာရှိပါတယ်အဲ့ဒီကတ်လေးတွေကိုပထမတစ်ဆင့်စပြန်ရမယ်ပြန်ဝင်ဝင်၃ယောက်ဘသူဖြစ်မလဲဆိုတာထုံးစံအတိုင်းပဲကျွန်တော်ကတ်လေးတွေမှွေပြီးတော့မှဟင်းဝင်ရန်ကိုတိုင်ကတကတ်ချင်းရွေးပေးပါမယ်ပထမရွေးလိုက်တဲ့ကတ်ပိုင်ရှင်ကရှောက်လာမယ်ပန်း၃ပွင့်ထဲမှာသူကြိုက်တဲ့ပန်းတစ်ပွင့်ရရှိမှာသွားပြီးနေရာယူလိုက်လို့ရပါတယ်ပြီးရင်နောက်တစ်ကတ်ထပ်ရွေးမယ်နောက်တစ်ကတ်ကလည်းကျန်တဲ့၂ပွင့်နဲ့ကြိုက်တဲ့တစ်ပွင့်မှာနေရာယူလိုက်မယ်နောက်တကက်ရွေးလိုက်တဲ့အချိန်မှာတော့အဲ့တယောက်ကကျန်တဲ့ဗန်းတပွင့်မှာနေရာယူလိုက်ပါမယ်အဲ့တော့၃ယောက်သူတို့စိတ်ကြိုက်ဗန်းတပွင့်စီရွေးချယ်ထားပြီးပြီဆိုရင်တော့ဟင်းဝင်ရန်ကိုတိုင်ဗန်း၃ပွင့်နဲ့ကဘယ်ဗန်းကိုရွေးမလဲဆိုတာဆက်ပြီးတော့ကျွန်တော်တို့ရွေးချယ်ခိုင်းမှာဖြစ်ပါတယ်ဟင်းဝင်ရန်ရွေးလိုက်တဲ့ဗန်းနဲ့ဒီဘက်ကညီမလေး၃ယောက်တည်းကရွေးချယ်ထားတဲ့ဗန်းတစ်ထပ်သေးကျသွားတဲ့ပြိုင်ပွဲဝင်ကတော့ winner stage ကိုသွားပြီးတော့နောက်တစ်ဆင့်တက်ခွင့်ရသွားပါပြီကျန်တဲ့နှစ်ဦးကတော့ bottom stage မှာပဲဒီမှာပဲစက်နေကြရမှာဖြစ်ပါတယ်ခင်ဗျအဲ့လိုနီးနေကျွန်တော်တို့၃ယောက်တစ်ဖွဲ့စီရှင်ပြိုင်သွားမှာဖြစ်ပါတယ်အဲ့တော့ပြိုင်ပွဲစတင်ဖို့အတွက်ကျွန်တော်ရဲ့ဘော်ရိုင်းနှစ်ယောက်ကူညီပေးပါဦးဟေးဝင်ရန်ကိုမျက်စိလေးစီးပြီးတော့သူ့ရဲ့ table ရှေ့မှာနေရာယူပေးဖို့ please okay okay ပါ okay ဗျာခဏလေးစောင့်ပါဗျာတောင်းငယ်ညီလေးนี่เลโอ้ดาลิเอาပြီးတော့ขอ ਆ มั้ยไอ้ตัวญีนี่แม่นเลชุบไล่ป่ะโอเคชุบไปอยู่อ่ะเองดาลิโอ้ญีนี่สุบไปป่ะปั้นเลดิขึ้นหน้าได้ปั้นซะบวยเลดิตั้วมั้ยเนาะปั้นเลดิป่วยเออเฮ้ยบีเมนเนี่ยปะเตยแล้วเฮ้ยบีเล่นลงอ่ะแหละยังกวยอ่ะล่ะเป๋เนาะดิเกมเนี่ยโลว่าเจ็บไปล่ะซีซั่นตะคูลงมาญีนี่ตองๆดาวตะตะกุเนี่ยอติกาล่ะเอ๊ะพี่ๆเซ็งพี่ๆเซ็งขนาดนี้ยาโอเคยาโอเคญีนี่ยาพี่ๆเล่นไปตั้วมั้ยไม่จ้าไม่เมียตันยอเซ็งเนาะบ่เนาะเนเนตันยอเซ็งบ่ชุบลงยาล่ะရပြီရပြီချွတ်မယ်ချွတ်လို့ရပါချွတ်မယ်ညီနော်โอเคချွတ်လိုက်တက်လိုက်လေးတော့ခဏခဏလောက်ပါချွတ်တက်ချွတ်တက်လေးတော့ရှိမယ်နော်အဲဟုတ်ပြီဗျာโอเคအခုပထမတစ်ဆင့်ကကတ်လေးစရွေးပါဆိုတော့ဟုတ်ဆိုင်ကင်ကြီးကဲကျွန်တော်ໝွေပြီးမယ်လာကဲလာတာဒီတောင်ရကင်ကြီးအတွက်ဆိုဝင်ကျွန်တော်ໝွေပြီးမယ်ကဲကံကောင်းတဲ့တွေဒီမှာရှိမယ်ဒီကတ်တွေတော့နော်အဲ့တော့ရွေးချယ်မှုတိုင်းကဟင်းဝင်ရကိုယ်တိုင်ပဲဟုတ်တယ်ရွေးချယ်မှာရွေးချယ်မှာဆိုတော့အခုโอเคကဲဒီထဲကတကတ်စာဆွဲပေးပါသူလေးလုံးလိုက်မယ်ဒီအရှိတုံးဟာကိုအရင်စရွေးလိုက်မယ်ပြန်နော်အာရွေးလိုက်ပါဗျာရွေးလိုက်ပါမယ်ဟုတ်ပြီဂျန်တဲ့ကလေးကြောထားခဲ့ပြီနော်ထားမယ်ထားမယ်ရွေးလိုက်တဲ့တကက်ကိုပဲတော့ချိန်ညာပြီးလိုက်ပါမယ်